De ne bucure. De ne bucure. De ne. Me me mui lu ta cho da. Da me ta de de ne tu da. Hou de li. De de chi lu ta cho da. De de chi lu ta cho. Ali. Iwa kwa. Ka le ja yin ho ta pha ne yak ga ta phwe. Ko wa tat tat ji. Eh ti la. Ko wa ti yak the ta phwe. Eh tat tat ji. Tru ne yak ga ta phwe.มันน่ะสิหนูเหมือนกันตะมีเลยเหรอไปแล้วล่ะเอ๊ะไม่ห่มจ้าตอบีแม่บ้านหนูอ่ะเลยเอ่อลิ้นญาญาก็ไส้ดูกูดูเว้ยอ่าโหคลีแม่บ้านหนูโหคลีๆโหลจริงแหละตรงอ่ะสูงๆอ่ะสูงๆจริงแหละไอ้คลีๆเดียวတော့ไอ้อยู่จ้าแล้วไอ้เดียวไปได้เฮ้ยตอบีจริงตอบีตอบีแม่บ้านตอบีเนี่ยว่าตึ้งหนี้เสียไม่รู้ดล่ะเพราะว่าตูแม่บ้านอยู่แล้วရှင်เอ๊ะแม่บ้านอยู่แล้วရှင်ชวยมาตะมีตะมีเว้ยถ้าเว้ยနောက်တစ်ယောက်ကဒါတတရတဲ့မိမသည်မပတ်လို့တမီဖြစ်မှာပဲလေဆိုတော့ဒါတစ်ယောက်တမီတစ်ယောက်က ready ရှိပြီးသားဖြစ်နေရပါအဲပြီးရင် तू ကခလေးလေးတွေမွေးလို့ရှင်အာအများကြီးထွက်လာအောင်ပြီးလေမဟုတ်တာနော်ဟုတ်လားဆိုတာဘေဘီလေးယူမမလားနော်ဘယ်နှယောက်ယူမှာလဲဒါဘေဘီလေးကတော့ပြပါဘယ်နှယောက်ယူမှာလဲဒါဘလို့စဉ်းစားထားလဲနှယောက်နှယောက်လောက်ပေါ့နော်နှယောက်လောက်ပေါ့မမေကตาရာနေရန်ตาရာနေပါလေလှုပ်လို့လဲမမေကပုံးလေးကြည့်လိုက်အသီးစားလိုက် TV လေးကြည့်လိုက်အရန်ตาရာနေမမေကဟိုတလောကตาရာနေဆိုပြောပြပါဟုတ်တယ်ဘလို့ရေးตาရာတัวလေထိုင်ကုန်ပေါ်မှာလဲထိုင်လိုက်ပြီးပြီးတော့ပုံးလေးလဲကြည့်လိုက်ပြီး TV လေးလဲကြည့်လိုက်ပြီးအဲအဲ့တော့အဲ့တော့တာရမ်းဟောအော်ဒါကြတော့စာရည်ကြက်နေရတာเนาะအင်းမမေတို့သူစာလိုက်ကြက်စင်ချင်တာပေါ့လို့ခင်ဗျာသူမမေကဘယ်တော့မှမကြက်ဘူးမမေကစာကြက်စရာမလိုတော့ဘူးလေเนาะဟုတ်တယ်မလားဗျာတကယ်မမေစာကြက်ဘူးမလိုတော့ဒါပဲစာကြက်ရမှာ right ဟုတ်လားစာကြက်စာကြက်ရတော့ကြာဆိုဟုတ်လားဟုတ်လား year 2 py အကြောင်းပြန်ဖွင့် year 3ဖြစ်သွားပြီ။သုံးတန်းပေါ့နော်ဗျာ။သုံးတန်း။ပြီးတော့ကလေးတွေဆော့တယ်လို့မျိုးကိုသားသမီးတွေပြောတာမျိုးကျွန်တော်မြင်ဘူးတာပေါ့။အဲ့အဲ့လိုမျိုးအရင်ဆော့ရတယ်မှတော့မပါဘူး။ဆော့တော့ဆော့တယ်။သူ့မိခေါ်လိုက်တသားရေလာအောင်ဆိုလို့ရှိရင်လာခြင်းဦးတော့ကြီးကြရတော့ဆိုးတော့အော်နေဘူး။ဟုတ်ကဲ့မေမေ။ဟုတ်ကဲ့တက်ဒီရေလို့ပြောတော့ချက်ချင်းဟုတ်။အဲ့လိုမျိုးလောက်တာလေးတော့ရှိ။လိမ့်ပါတယ်သူလိမ့်ပါတယ်အဲ့လိုမျိုးလေ။တောက်တာမျိုး energy ဆိုပြရဲဆိုဟုတ်လား။မမလို့မသိဘူးပေါ့မဆိုရပါဘူးမဆိုရပါလေကားပေါ်မှာအင်္ဂလိပ်သချင်းနေမင်းလိုက်လိုက်ဆိုရင်အင်္ဂလိပ်သချင်းနေလေဟုတ်ဆိုပါလေဘာသာပါတယ်သူနော်အေးအာပြီးရောမမတင်လိုက်မြားအဲ့လိုသိကုန်တာတားရဲ့တားရဲ့သချင်းဆိုနီးဘောင်းချုပ်ဆိုမမတင်လိုက်မြားတင်လိုက်ရမလားမတင်နဲ့သူကအခုနောက်ပိုင်းကြာတယ်ကင်မရာလေးများလဲမေတော့မရိုက်နဲ့နော်မေမရိုက်နဲ့နော်အဲ့ Facebook ပေါ်မတင်နဲ့နော်မမနော်အဲ तू ကရှက်တက်လာပြီသိလားဟုတ်လားသားเนาะဒါမဲ့လူပြိုလေးဖြစ်လာပြီเนาะချောရလဲချောလာတယ်ဟာတော့လဲကျိုးချောရတော့တော့ကြာရရလီရတဲ့မမေးဆန်နေတဲ့ရရလီဆန်နေပုံများနေဟုတ်တယ်သားဟုတ်တယ်တပရိသတ်တူများပုံများမမေးပရိသတ်တူကျေးဇူးပါခင်ဗျာလို့ပြောလေကျေးဇူးပါခင်ဗျာနောက်လေးထိလိုက်ပါအောင်ဒါလေးရဲ့ကျေးဇူးပါခင်ဗျာကျေးဇူးပါခင်ဗျာကျေးကျေးလေးပြောပါကျေးဇူးပါခင်ဗျာအဲဘာသာကြောင့်မကောင်းမလေးချောချောလေးစီအဲ You have a girlfriend right? No? မမေလာမချောကြဟုတ်လားမမေလာချောတွေ့တယ်ကောင်းပါချောမရှိတယ် The girlfriend မရှိတယ်အဲ့လိုလားမမေကချောတယ်နော်နော်ဟုတ်ဟုတ်ဘာလို့ဘာလို့ပေါ့ဒါ జనే ဘူးကြီးတယ်။ జనే ဘူးတူ။ జనే ဟုတ်လား။ဟုတ်တယ်။မေရောက်မှကြည့်တော့။ဒါကြည့်နေ။မေမေမွေးလို့တာချောတာ။ဒါမဲ့တာကဒဒဲနဲ့တူတာ။ဟုတ်တယ်လေ။ဒဒဲချစ်လို့တာချောတာ။ဒဒဲချစ်လို့တာချောတာ။ဟုတ်တယ်လေ။ဒီပါကွာ။သူကအဖေကိုရမ်းကတ်တာ။အမီမေကလေးတွေကအဖေကိုပိုကတ်တာများတယ်နော်။ပြောင်းပြန်။ပြောင်းပြန်ကိုကအလိုလိုက်တော့သူ့အလိုလိုက်တော့
သူနဲ့မြေကတ်တယ်ကျမဘွားပြောင်းပြန်ခိုင်ကြရင်ခိုင်ကြရင်ဟိုတားဖာနှစ်ယောက်ကတစ်ဖွဲ့ကိုကတက်တက်ကြီးအဲတိလာကိုကတစ်ယောက်သေးတစ်ဖွဲ့အဲတက်တက်ကြီးသူတို့နှစ်ယောက်ကတစ်ဖွဲ့အခုဒါပေမဲ့မမေကိုချစ်တယ်မလားဒါကိုလည်းဘာလေးတူတာဘာလေးတူလဲပြောပြ तू ကသူကဂျုံရင်တော့အဲ့လိုပြောဟိုလိုပြောမလားကြည့်လာတော့ဆိုပါလေကျွန်တော်ဆိုလို့ရှိရင်အမေရိကရောက်သွားတော့ငငယ်တော့သူ့လိုမျိုးလေးပဲကိုကူကူပြင်မြင်မိတယ်အဲပြောဆိုအမေရန်ချစ်တယ်လေအမေရန်ချစ်တော့သူတို့ပြောတာတွေလူကြီးတွေအဖိုးလဲကျွန်တော်အရန်ချစ်ခဲ့တယ်အဖိုးတော့မရှိတော့ဘူးဘိုးဘွားပြောတာသူ့လိုမျိုးလေးနားထောင်တယ်သူတို့ချစ်တာလည်းခံနေတယ်သူမြင်တော့လည်းအဲ့လိုပဲသူကလည်းအဲ့လိုမျိုးအမေဖေးအဖိုးဘွားပြောတာလေးတွေကဟုတ်ကဲ့နားထောင်တယ်နားထောင်လို့ပြောတယ်အဲ့လိုအရန်ချစ်တယ်ဟိုဂလန်ကစံလောက်တာတွေပါလေအဲ့လိုမျိုးမရှိစိတ်မရှိ